ပပန်လေးဒီလိုခလေးလေးနဲ့မပြောနဲ့ယောက်ျားယူလို့တော့အစီအစဉ်မရှိဘူးပပန်အပြိုတွေကတယောက်တည်းအဲ့လိုနေတာအဲ့ဒါကနေဘလို့အမှယောက်ျားရတာအကြောက်တယ်နောက်ခလေးတစ်ကောင်မှထွက်လာဆိုခိုင်ကြရင်မမအေးဟိုးတုန်းကဆိုအင်တာဗျူးနဲ့ခိုင်ကြရင်ခလေးလေးကရှောက်ပြေးနေမှာခိုင်ကြရင်ကိုယ်စိတ်ထဲမှာလေဟဲ့အာငါခလေးလေးလားမသိဘူးဘောနော်ဟဲ့ငါဟဲ့ငါခလေးလေးမွေးထားရယ်ဘောနော်အဲ့လိုမျိုးလေးမပန်အဲ့လိုမျိုး feel ဖြစ်တယ်တိလားသူများရဲ့ဖြစ်မဖြစ်တော့မသိဘူးမပန်အဲ့လိုတကားမှလေအဲ့လိုခလေးလေးနဲ့တို့မိသားစုဆိုတာကိုယ့်ရဲ့စိတ်ကူးထဲမှာတကားမှမကူတော့လို့ဆိုတော့ခိုင်ကြရင်အံ့ဩနေတော့ဒီနေ့မနေ့မှအမေရိကန်ပြန်ရောက်တော့ဒါရောက်ရောက်ချင်းပေါ့နော်ဒါစိတ်နှမ်းတော်ကဒါသူတို့ main sponsor ပေးထားတာပေါ့ဒီ wedding family မှာရှောက်ဖို့ပြောတာ ਨੇ ဒါအေရိုမာကိုယ်မျက်သူပြင်ပေးတယ်အဲဒါစိတ်နှမ်းတော်ကဒါစိတ်ရွှေရနာလေးပေါ့နော်အဲဒါဝတ်တယ်ရှိုးလျှောက်ပေးမလို့ဆိုတော့ပါ Golden Empire Hotel မှာဒီ9ရက်6ရက်2ရက်ပေါ့နော်သူတို့ wedding family ရှိတယ်အာဒီမှာလာဝယ်တဲ့အဲလာတဲ့သူတွေပေါ့လာတဲ့သူတွေတဲကနေပြီးတော့အဲ့လိုမျိုးဒီစိတ်နှမ်းတော်မှာဝယ်တဲ့သူတွေအကုန်လုံး 25% discount ပေးတယ်တဲ့အဲဒါကြောင့်လာပြီးတော့အဲလာကြည့်ကြဖို့ပေါ့နော်လာဝယ်ကြဖို့ပမာတော့တိုက်တွန်းချင်ပါတယ်ပမာတို့နဲ့အမြင်မစိမ်းဘူးလေပွဲတိုင်းမှာလည်းအမြင်နဲ့ပမာတို့အမြင်နဲ့ဆင်ပေးတာကိုဆင်ပေးတယ်အမြင်နဲ့ဝင့်နေကြဆိုတာလက်ရာတွေကတော့ share ပဲပေါ့နော်ဆိုတော့ပမာတို့ကသဘောကျတာပေါ့ကြိုက်တာပေါ့အာပမာဒါမသွားခင်ကတည်းကဒါပမာဘယ်နေ့ပြန်ရောက်မလဲဆိုတော့9ရက်နေ့ပြန်ရောက်မယ်ဆိုတော့အာကိုစိန်နေရကိုအောင်မြတ်သူကပေါ့နော်အေရိုမာပေါ့ရှောက်ပြီးပါမပန်ရရှောက်ပြီးပါဆိုမဲ့သူတို့မပန်ရောက်တော့ပဲဒီကိုရောက်တော့ပဲနှစ်နာရီလောက်ရှိနေပြီဆိုခွဲရ3နာရီစာဆိုတော့လေဆိုတော့ကိုလည်းအမိပြေးလာတာပေါ့လေဘယ်လိုပဲဖြစ်ဖြစ်ဒါကိုအကူလေးရဲ့ဝဲလေးလည်းပြစ်တယ်ဒါစိန်နှန်းတော်ဆိုတယ်ဘမန်တို့နဲ့မစိမ့်ဘူးအမြဲတမ်းအတူတူလက်တွဲပြီးအတူတူရှိနေတဲ့ခါကျတော့အကူညီပေးတာပေါ့နော်ပမန်ကတော့ဒါစူးစမ်းပေးတာပါဟုတ်ဒီနေ့ကနေအမှန်နေမနေ့မပန်ဘာမှဖြစ်ဘူးဘာပဲဆိုလေမပန်ကြီးကသွားလို့ရှိရင်လေလင်းပေါ်မှာတောက်လျှောက်အိတ်တာအသကုံအိတ်တာအဟိုရောက်ရင်တဲ့နေရောအဒီရောပြန်လာတော့လေအဲ့လိုပဲလင်းပေါ်မှာတောက်လျှောက်အိတ်တာအိတ်လိုက်စားလိုက်အိတ်လိုက်စားလိုက်နဲ့အပြန်ရောက်အတဲ့တယ်စင်ပြီအာပမာအခုဓာပြီးလို့ရှိရင်တော့ကိုယ့်ရဲ့နေရာတော့ပမာ live scene လေးရှိရဲ့လက်တကွန်စင်ချူရီနာဆိုင်အတွက် live scene လေးရှိရဲ့ပြီးရင်ဆယ်နေဆယ်ရဲ့နေရာကျတော့ diamond bank ပေါ့နော်ဒါတငယ်ချင်းရဲ့ဆိုင်ပေါ့အဲ့သူဆိုင်လေးမှာဒါသူလဲဒါအခုမှစပြီးတော့ဒီ diamond bank ကစဖွင့်လာပေါ့နော်ဖွင့်မယ်ဆိုတော့ပထမတော့ဖွင့်ပွဲလေးတောင်လုပ်လို့အပမာမရှိတဲ့ခါကျတော့သူကတငယ်ချင်းရဲ့အရင်မရှိတော့ငါဘလို့အားရှိမှလဲတဲ့ရတယ်လို့ live scene လေးပဲအရင်သူစလွှင့်မယ်ပြောတယ်ဆိုတော့သူကတော့အဲ့လိုပပန်းကတော့10ရက်နေယူထားပါပေါ့နော် diamond bank ကလည်း10ရက်နေ live scene လေးရှိပါတယ်ဟုတ်ပမာကတော့ဟိုပါပေါ့အခုရိုက်ထားတော့ရေးသေးအိုင်ဇလန်တွဲလေးရိုက်ထားပြီအမနဲ့ကြွရအောင်ကုသနေပေါ့နော်ကုသနေနေအိမ်တော်ကြီးလိုဇလန်နေပါပဲဆိုပမာနဲ့ကုသနေနေနှစ်ယောက်ပေါ့နော်မောင်နှမတွေမတွေ့ရလဲကြာရဲ့ဆိုတော့အဲ့လိုပေါ့ item လေးလှုပ်လို့ကောင်းတာပေါ့အတွဲညီကြီးပေါ့အဲအဲ့လိုလေဟာအခုဆိုလို့ရှင်လဲပမာတို့ဒါအနုပညာအလုပ်တွေဆိုလဲဒါလှုပ်တယ်ဆိုဟိုအမြဲတမ်းလေးတောက်လျှောက်ကြီးတော့မလှုပ်ဖြစ်ဘူးပေါ့အာရန်ဖန်ရခါအဲ့လိုလှုပ်ဖြစ်တယ်နောက်တစ်ခုအဲ့လိုမျိုးအနုပညာရှင်ကြီးကိုမောင်နှမတွေနဲ့တွေ့ပမာရဲ့ပြန်လှုပ်ပါအနုပညာအလုပ်တွေတို့ဆိုလက်တွဲခေါ်ကြရဲအားပေးရပေါ့နော်ဆိုတော့ပမာန်လည်းလှုပ်ဖြစ်တာပေါ့နော်ဆိုတော့အဲ့လိုမျိုးလေးပေါ့တခါတည်းကျရင်ဟိုကိုပြောလိုက်တဲ့အထက်မှာအမားပါမှာဆိုးတာလည်းပါတယ်ဆိုတော့ကိုပြောလိုက်တဲ့ဟာတခုကြောင့်လို့သူများအာစိတ်ချမ်းမှာအဲ့လိုမကြိုက်မှမျိုးလေးလည်းပါတယ်ပေါ့ဆိုတော့အဲ့ဒါကြောင့်မို့ထင်ပါတယ်ပမာန်ချင်တာအဲစကားတွေကထိမ့်ပြောရတာပိုကောင်းတာပေါ့သူရှိမှတိတ်မပြောရဲရဲလဲလုံးလို့လဲလုံးလို့ဆိုတော့သူအကုန်သိနေပြီလေပါမဆိုခုဆို9နှစ်ရှိနေပြီ9နှစ်ရှိနေပြီဆိုတော့ဘယ်လိုကောင်းမလဲသူကခိုင်ကြရင်ကိုယ့်ကိုပြန်ပြောမယ်ဟိုတနေ့ရလေးနေအင်တာဗျူးမှာကိုမရှိလိုက်ဘူးသူဖြေတယ်ဘာလဲဟိုကမှရှင်းလို့ရမေးကြဘယ်ရောက်ကုန်မလဲပကြီးပြဝဲမှာလားမသိဘူးလေစမ်းတော်တာစင်ရွှေရနာဆိုင်ရသူတို့ပကြီးပြဝဲလေးရှိတယ်ပကြီးပြဝဲမှာကိုမသိလိုက်ဘူးအဲအင်တာဗျူးဖြေသွားတာခဲ့ကြည့်အခါကျရင် तू ပြောတဲ့စကားလုံးတွေကိုကိုတော်မအဲ့လောက်လေးမပြောတော့ဘူးလေတလား तू ပြောတာဘာတွေပြောတာလဲမသိဘူးလို့အခါကျရင်ဟမ်တဘာပြောလိုက်တာလဲပေါ့နော် तू ပြန်ပေးရဆို तू ပြောတဲ့စကားလေးကြီးအဲ့လိုမျိုးပေါ့အခါကျရင် तू စူးစရာမလိုဘူးပေါ့အဲပြောစရာပဲလိုတာလူလူတန်းတန်းပြောရမှာစူးစရာမလိုဘူးဟဲ့ကိုလည်းစဉ်းစားစူးစရာကိုကလည်းနှဝိမ့်သိမ့်တော့စူးစရာမလိုပြောစရာပဲလိုတဲ့ဟာ။အော်အေးအေးအေးလို့အားကြောင့်ခါလေးပြောရလည်းမသိဘူး तू အဲ့လိုမျိုးကိုတော့မှလိုက်မမိဘူး။
လိုမပန်တော့အဲ့လိုပေါ့နော်ဒါသားလေးပေါ်မှာကိုစွမ်းညာစွမ်းရှိတလောက်တော့သူ့ဆောင်းလျှောက်တယ်အဲကိုလှုပ်ပေးနိုင်တလောက်သူ့လှုပ်ပေးတယ်နောက်ဥမာနားလဲအောင်ပြောပြပေးတယ်ဆိုလို့ဖရားတရားလှုပ်တာလေးတွေဆိုလဲသူ့ကိုမပန်အခုတင်ပေးတယ်ဆိုတော့ပုဂ္ဂစီယာမိနေပါဆိုတော့အတုပေဆိုလဲအဲ့လိုဖက်နှက်ချိုးချူတာအစသူတေချာထိုင်တင်နေတယ်အဲ့လိုမျိုးလေးပေါ့နော်ဆိုတော့ကောင်းတဲ့ဟာလေးတော့တေချာတော့တင်ပေးပြတာပေါ့နော်ဆိုတော့ဒီကလေးကပြန်တင်ပေးတာလေးလည်းရှိပါတယ်ရှာတာပေါ့ရှာတာပေါ့တယောက်တည်းသမားဆိုတော့လေအဲ့လိုသူဟိုဟာပေါ့အပေါင်းအသင်းနေခင်နေအပေါင်းအသင်းနေနေဒါမဲ့သူ့မှာတက်ဖို့တဝမ်းခွဲညီကိုမောင်နှမရဲ့အားကြီးရှိရဲ့ဆိုတော့အဆင်ပြေတာပေါ့နော်ဆိုတော့ခါကြရင်တော့အဲ့လိုမျိုးမမအဲ့လိုညီလေးမွေးပေးညီမလေးမွေးပေးအဲ့ဒါခါကြရင်ပြောတယ်အသားလေးတယောက်တည်းဆိုတာပိုကောင်းတယ်လို့ပြောတယ်။တယောက်တည်းဆိုတာအယုတ်တည်းဆိုလဲတာအယုတ်တည်းဟာတာတယောက်တည်းတွေ့လားအဲသူ့ကိုအဲ့လိုနားလေးအောင်ပြောပြ။တာတယောက်တည်းဆော့ယုံတယ်အစီပဲ။အဲ့လိုမျိုးအဖော်လေးပါလို့ရဆိုမှညီကုံမုံတို့မရှိရဲ့လေ။ဆိုတော့မပန်ရဲ့ညီမကလေးတွေရှိရဲ့အဲ့လိုအမရဲ့ကလေးတွေရှိရဲ့။နောက်ကိုကဘက်ကဆိုလဲအဲ့လိုတဝင်းခွဲဟိုညူမီတို့ရဲ့တားလေးတွေရှိရဲ့။သူအဲ့ဒါနဲ့ဆော့တာလက်မလဲဆိုတော့နည်းနည်းစင်ပြေတတမွေးရဆိုလို့ရှိရင်လည်းအမကခုနပြောသလိုအမကိုစွမ်းညံစွမ်းရှိသလောက်တော့တတကိုကြိုးစားပြီးတော့အမအမကောင်းအောင်တင်နေကောင်းအောင်ပြောရပေါ့နော်သူ့ကိုကြွေးရမွေးရရတကယ်ကြခလေးတယောက်ကိုပြုစုပြိုးထောင်ရတကယ်ကြမလွယ်ဘူးတကယ်မလွယ်ဘူးမွေးချေအမေကိုမြေပြအမေ9ယောက်တောင်မွေးရအမေဘလို့မွေးလာဟဲ့လိုပဲမွေးတာပဲတဲ့မလီကိုကြလေးတက်မလားလို့အဲ့ဗျတတငင်ငင်ရဆိုလိုမျိုးဖြစ်ဘူးလေဆိုခလေးနိုးတိုက်ဒီခလေးနိုးတိုက်ရာနေပြောလိုမျိုးပေါ့ခိုင်းရတဲ့ညာလုံးမအိပ်ဘူးတော့သူ့ကိုကြည့်ပြလို့ပြီမှာဆိုလို့လေမေ့ပြီးပြီလိုက်မိမှာဆိုလို့ဖြစ်တာလေမအိပ်ဖဲနေတာအဲ့ဒါမပန်ဟိုအဲ့တတကိုထိန်းနေမမဆရာပါလေပန်မဟုတ်ဘူးနေအဲ့လိုမအိပ်လို့ရှင်မရအခုရင်ထိန်းရမှာမဟုတ်ဘူးနေတတလုံးဒီခလေးကိုအကြာကြီးထိန်းရမှာသိလားအာနေအဲ့လိုမအိပ်လို့မရဘူး။ဒါဆိုခွန်အားရှိရမယ်။အမေကခွန်အားရှိရ။အဲသူ့ကိုချီနိုင်ရမယ်၊ပိုးနိုင်ရမယ်၊လုံနိုင်ရမှာ။ပမာဟိုကလေးကိုနိုးတိုက်တိုက်ပြီးဟိုဘက်ကိုလှည့်။ဟိုဘက်ကိုကြောခိုင်းလိုက်ကြောခိုင်းလိုက်။ဟုတ်လား။အဲ့လိုလား။အဲ့ကြောခိုင်းလိုက်။အကြောခိုင်းလိုက်ကမှလေကလေးကိုမပြင်းဘူး။အဲ့လိုနိုးတိုက်ပြီးတော့အဲ့လိုတညာအဲ့လိုကလေးကိုကြည့်လာတယ်။အဲ့လိုကြည့်ပြီးတော့အဲ့လိုမအိပ်တာလေ။သိလား။အမမဆရာမပြောတယ်အဲ့လိုနီလန်းလေးပေါ့နော်။အဲ့ကလေးကိုကြောခိုင်းပြီးဟိုဘက်အဲ့လိုအဲ့ထက်မှခောက်နေဆိုအဲ့လိုအေးပြောတော့အမလေးအားအဲ့လိုကောင်းလိုက်တာအဲ့ဆိုမှပြန်လို့ရတယ်အဲ့ဆိုအဲ့လိုမျိုးဆိုအပန်စိတ်ကနည်းနည်းဟိုပါပေါ့ဟိုနည်းနည်းစိတ်ထဲ့တာများတယ်ထင်တယ်အဲ့လိုမျိုးပေါ့အဲ့လိုဖြစ်နေနောက်ကလေးဆိုမဖြစ်တော့ဘူးပြအဆင်ပြေသွားတော့အမလေးနောက်ကလေးတော့စိတ်နှန်းတော့ကတော့ဒါမပန်တော့အငြင်းတန်းပေါ့နော်ဒါအငြင်းတန်းလက်တွဲနေကြအငြင်းတန်းပွဲတိုင်းမှာလည်းအငြင်းတန်းဆင်ပြေးနေကြနောက်မှဟိုမပန်လို့ဆိုလဲသွားဝယ်နေကြပေါ့နော်အငြင်းတန်းကိုအားပေးနေကြဆိုင်ကြီးပေါ့နော်ဒါစိတ်နှန်းတော့စိတ်ရွှေရနာဆိုင်ရဒါတကယ်တကယ်ဒါ main sponsor အနေနဲ့ပေးထားတယ်ဆိုတော့ဒါပမာလဲလာလျှောက်ဖြစ်တာပေါ့နော်